နနက်အိယာထားချိန်မှာမိမိတို့အိမ်မှာရှိတဲ့မြတ်စွာဘုရားကိုမျက်နှာတက်တော်ရည်တော်တော်ရည်ချမ်းကပ်ပါမျက်နှာတက်တော်ရည်နဲ့တော်တော်ရည်ချမ်းကပ်လူတဲ့အခါဗရကဘာမှာပွင့်တော်မူတဲ့သဗ္ဗညုတမြတ်စွာဘုရားကိုဖရာတပီတော်တပီတော်မှသည်မျက်နှာတက်တော်ရည်နဲ့တော်တော်ရည်ချမ်းသရာကြည်ပြူစွာနိဗ္ဗာန်ကြီးမှန်လူတန်းပါသည့်ရှင်မြတ်ဘုရားဒီလိုလူတန်းရတဲ့ကုသိုလ်ကံစေတနာကြောင့်ဖရာတပီတော်တပီတော်မှ၏စိတ်သည်တနေ့တာလုံးဤရေကဲ့သို့အေးမြပါစေပူပင်တော့ကဟုသည်များပပျောက်ပြီးဤရေကဲ့သို့အေးချမ်းမှုရပါစေဖခင်တပည့်တော်တပည့်တော်မှနဲ့ကြုံရဆောင်ရသည်များခုနှစ်ရသသမီးအပေါင်းဘဝလည်းဤရေကဲ့သို့အေးချမ်းပါစေတပည့်တော်တပည့်တော်မှဤအခုပစ္စုပ္ပန်နာကဘဝတစ်လျှောက်လုံးစိုးရင်ပူပန်ကြောင်ကြောင်မှုအဆုစုတို့သည်ဤမျက်နှာတော်ရေတောက်တော်ရေချမ်းကတ်လှူပူဇော်လှူဒန်းရတယ်စေတနာသရာတရားကြောင့်ဘဝတစ်လျှောက်လုံးမပူမပင်မကြောက်မကြာအေးချမ်းစွာနေထိုင်ဖြတ်သန်းနိုင်ပါစေအရှင်ဖျားလို့ဆုတောင်းပါနေ့စဉ်အမြဲနနတန်းယုံကြည်စွာပြုလုပ်ပါယုံကြည်မှုနဲ့ကိုးကွယ်စည်းကမ္မဟာအခုဤဘဝမှာသာမကဘဲနောင်ဘဝများစွာတည်ငြိမ်အေးချမ်းပြီးနောင်ပွင့်တော်မူမယ်အရိမေတ္တာမြတ်စွာဘုရားရှင်ကိုလည်းဖူးတွေ့နိုင်ပြီးသာသနာပြုနိုင်တဲ့ပုဂ္ဂိုလ်ထူပုဂ္ဂိုလ်မြတ်တွေဖြစ်ကြပါစေဒါကြောင့်မိမိအိယာနိုးတဲ့ခါတိုင်းမှာပထမဦးဆုံးအနေနဲ့မိမိမျက်နာတဲ့သွားမတိုက်ခင်မှာအရင်ဦးအောင်အိမ်မှာရှိတဲ့ဗုဒ္ဓရုပ်ဘွားတော်ကိုရေချမ်းကတ်လှူပါမျက်နှာတက်တော်ရေကတ်လှူပါလို့တင်ဆက်ပေးလိုက်ရပါတယ်ဗျာ။